ဒီကောင်းမြတ်တော်မူသောဖျားပါတယ်ဒီသားမီးတို့ပေါ်မှာအစင်းပဲကောင်းမြတ်တဲ့ဖျားဖြစ်ပါတယ်တော့ဖျားဖြစ်ပါတယ်ခရုဏာတော်ဒီတက်တဲ့သားကြီးကောင်းတော်ကြောင့်ကိုရောချီးမွမ်းပါတယ်မနေ့တိုင်းမနေ့တိုင်းမှာခရုဏာတော်တေကိုခံစားပါတယ်လွန်လေပြီးတော့2019ခုကျော်လွန်ပြီးတော့မှကျွန်တော်2020ပြည့်နှစ်ကိုဝင်စားတော့ခွင့် သက်ရှင်ရတော်ခွင့်ကိုရောပြီးတော်ကြောင့်ကျေးဇူးတင်ပါတယ်နှစ်တော်ကိုကျေးဇူးတော်နှစ်ပတ်ရတော်မူတည်တိုင်းဒီ2020ခုလည်းပဲကိုရောရှင်ကျေးဇူးတော်နှစ်ပတ်ရလက်ကိုရောခရုဏာတော်အားဖြင့်ပို့ဆောင်မယ်ဖြစ်တော်ကြောင့်ကိုရောကိုချီးမွမ်းပါတယ်ကိုရောဒီသားမီးတို့အချို့ဖို့လုံငါသွားတော်လမ်းနဲ့ပို့ဆောင်တဲ့ဖရာဖြစ်ပါတယ်ကိုရောဒီတက်ရှင်တော်ဖရာစင်မှန်တော်ဖရာသာဝရတည်တော်ဖရာဖြစ
တနေ့တာပတ်လုံးနဲ့ဆက်လက်ပြီးတော့မှကရရှင်ဒီတာမီတို့ကိုလောတော်စုဂျေဇုကောင်းကြီးများနဲ့ပါစီလက်ပို့ဆောင်မယ်ဆိုတာအကျွမ်းမဲ့ယုံကြည်လက်ခြေတော်ချီးမွမ်းပါတယ်ခန္ဓာပိုင်းဆိုင်ရာကျမ်းမာခြင်းနာမကစေဤပျော်ရွှင်ခြင်းဝမ်းမြောက်ခြင်းညီတဲ့ခြင်းများကိုဆင်သဖြင့်ခံစားစေလက်ဝိညာဉ်ရမလက်တနေ့ချတုတ်တက်လက်ကရရှင်ရဲ့ဖို့လုံးကတက်ရှင်နိုင်မိကြောင်းအသင်းတော်သာသနာတို့ဘဝ
ဖြစ်တော်ကြောင့်လည်းခြေတို့ရောချီးမွမ်းပါ၏ဤချိန်၌မှာလည်းနှုတ်ကပါတော်ကိုသာမီးတို့ဆင်ခြင်နှလုံးသွင်းတဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်ဖျားသည်သာမီးတို့ရဲ့ဥပ္ပစေဆရာဖြစ်တော်မူသည့်အတိုင်းနှုတ်ကပါတော်အပြင်သာမီးအရောက်တိုင်းကိုဖျားသခင်တွင်တယ်မှာလမ်းပြပါစကားပြောပါကောင်းကြီးပေးတော်မူပါဒါကြောင့်ကိုလည်းတစားပလာဖြစ်စေပါခေါင်းအားကိုဖြစ်စေပါ ချိန်တိုင်းနဲ့တတတည်းဒီကိုစက္ကန့်နဲ့ဆူတောင်းတဲ့အခါမှာရှင်သခင်ယေရှုခရစ်တော်ဖျားဤနာမတော်မြတ်ကိုသာမြှပြုလက်အလွန်ယိုသေးစွာဖြင့်စက္ကန့်နဲ့ဆူတောင်းကြပါ၏ဖတ်ထားတော်ဖျားသခင်အာမင်ဒါကင်ကျေးဇူးတော်ချီးမွမ်းတယ်ကျွန်တော်တို့စာအုပ်နံပါတ်86ကိုပြီးသွားပြီအခုကတော့ကျွန်တော်တို့တစ်ဆယ်ရောက်ပြီဖြစ်တယ်เนาะကျွန်တော်တို့ပြီးတာတဲ့စာအုပ်တွေရှိမယ်အဲ့တော့ကျွန်တော်တို့ဒီစာ
ဖြစ်ပါတယ်เนาะတုံးဟာရှစ်ဆနဲ့ခုနှစ်အဲ့တော့ကျွန်တော်တို့ဖတ်ကြည့်အောင်เนาะနှုတ်ကပတ်တော်ကိုယ်တိုင်းရှာဖွေလေ့လာခြင်းเนาะအဲ့တော့ကျွန်တော်မနေ့ကတနေ့ကပြောသလိုပဲဒီတုတ်ထွက်စကားတော်ဆိုတာဒါစာပေစီစီကနေတော့စီစစ်လိုက်ပြီးတော့သူကဒီနှုတ်ကပတ်တော်နေရာမှာအစားထိုးလိုက်တဲ့စကားလုံးဖြစ်တယ်เนาะအဲ့တော့ကျမ်းစာကိုယ်တိုင်းအသေးစိတ်လေ့လာခြင်းဆိုတဲ့ခေါင်းစဉ်အောက်
ခရီးရန်တက်ရှိမှုကိုလေ့လာခြင်းစာအုပ်မှခုနှစ်ရှစ်ခုနိုင်ကျန်းစာကိုအသေးစိတ်လေ့လာခြင်းဆိုင်ရာသင်ခန်းစာများကိုအောင်မြင်စွာဖြည့်စုပြည့်စည်ခဲ့ပြီးဖြစ်၍ကျန်းစာကိုသင်ကိုယ်တိုင်ဒုတိယဆက်လက်လေ့လာနိုင်သည့်အဆင့်သို့ရောက်ပြီဖြစ်သည်နည်းဒီမှာနည်းနည်းရှင်းပြမယ်နော်ကျွန်တော်တို့စာအုပ်ခုနှစ်မှာလေ့လာတာပါကြောင်းလဲစကားပြေးရေးခြင်းနော်စာအုပ်နံပါတ် 10 မှာအချင်းချုပ်ချင်းနော်ကိုကြတော့အဲကောင်းတို့ချက်နော်ပြောမစို့ရင် ကောင်းနှုတ်ချက်ပဲရေးလဲရတယ်နောက်တစ်ခုကအချင်းချုံးကောင်းနှုတ်ချက်ဆမ်မရီအောက်လိုင်းလဲရေးလို့ရတယ်เนาะအဲ့ဒီမှာမှကျွန်တော်တို့က cross references ကျန်းညွှန်နေရှာတာပါတယ်နောက် lesson တိုင်း lesson တိုင်းမှာ application လက်တွေ့ကျင့်သုံးချက်ဆိုတာเนาะဒါအရေးကြီးတဲ့အပိုင်းတွေဖြစ်တယ်ဒါတွေကိုကျွန်တော်လေ့လာခဲ့ပြီဆိုတော့အခုချိန်မှာ 10 ရောက်လာတဲ့ခါမှာကျွန်တော်တယောက်ထဲကိုယ်တိုင်တူးတဲ့ဆက်လက်လေ့လာနိုင်တဲ့အဆင့်ကိုရောက်နေပြီဖြစ်တယ်တဲ့ဒါပေမဲ့ အဲ့ဒီစာအုပ်အမှတ်9ရှစ်ကိုမဖြေဆိုရသေးဘူးဆိုရင်တော့လွယ်မှာမဟုတ်ဘူးတဲ့ဒါကြောင့်ထူစာအုပ်များကိုဖြေဆိုပြီးမှသာဤစာအုပ်ကိုဖြေဆိုပါတဲ့နံပါတ် 10 ကိုပြောတာနော်စာအုပ်မှာတစ်ကနေ6ကတော့ပစ်ကစတဒီဖြစ်တယ်เนาะကျွန်တော်တို့စတဒီးစ်အင်ခရစ်စတန်လီဗင်ဘာမှလို့တော့ခရစ်ယာန်အသက်ရှင်မှုကိုလေ့လာခြင်းစာစဉ်များเนาะစာအုပ်များအားလုံးကျွန်တော်တို့စဲအုပ်ထဲမှာတစ်ကနေ6က ကျွန်တော်တို့ topically ခေါင်းစဉ်အလိုက်ကျွန်တော်တို့က လေ့လာတဲ့နည်းဖြစ်တယ်။နောက်အဲ့တော့
ရှိနိုင်ပါသည်တဲ့ဒါပေမဲ့လို့အခုလေ့လာမယ့်အပိုင်းကအသေးစိတ်ပိုင်းခြားလေ့လာခြင်းနည်းဆိုတော့ဒီနေ့အဖြစ်ဆိုလို့ရှိရင်သူကအနာလစ်တစ်ကယ်အနာလိုက်စ်လုပ်တာပေါ့နော်အသေးစိတ်ဆိုတော့ချက်ပတာပိုင်းချက်ပတာတစ်ခန်းချင်းတစ်ခန်းချင်းဘုတ်ပိုင်းဘုတ်နော်တုတ်ချင်းတုတ်ချင်းစာတုံးတစ်ခုချင်းစီပေါ့ အဲ့ဒါကိုစေဝင်စားမယ်ဆိုရင်တော့မျောလင်းခြင်းတက်တာစာအုပ်မှတ်ခွနေကိုစတင်လေ့လာပါတဲ့เนาะဒါစာအုပ်မှတ်ခွနေเนาะအဲ့ဒီတဲမှာတက်တာလုံးနေဩဝါဒစာပထမဆုံးတခန်းချင်းလေ့လာဖို့ဖြစ်တယ်ပြီးတဲ့ခါမှာစာအုပ်နံပါတ် 8 နဲ့ 9 ဒါ10เนาะဒီမနေ့ကပြီးသွားပြီเนาะဆရာဆယ်မေလေ့လာခဲ့တယ်ရှင်ရောဩဝါဒစာကရှိ9ကတော့ဖိလိပ္ပိဩဝါဒစာ အဲ့ဒီမြေဒီစင်ဆက်လေးလာဖို့ပေါ့နော်အဲ့တော့ကျွန်တော်အချိန်ကရက်ကိုစကွီးစ်လုပ်ပြီးတော့6ရက်အတွင်းမှာလေ့လာရတယ်ဆိုတော့เนาะဟိုဘယ်လိုခေါ်မလဲစာအုပ်ဟိုတအုပ်ကိုတည့်ရနှုံးလောက်သွားနေတယ်အမှန်စာအုပ်တအုပ်ကမှအနည်းဆုံး6ပတ်လောက်အချိန်ယူပြီးတော့လေ့လာရမယ်ဥစ္စာဖြစ်တယ်เนาะအဲ့တော့ကျိုးတော့လေဟိုဖြည့်ပြီးသားရှိတယ်တချို့လေအခက်ခဲရှိတာလည်းရှိနိုင်တယ်အကြောင်းမျိုးမ
jin sao ku atong pyu le de a da di sao bo no da da ko dai le la sha pwe le la jin english lu wa lo search the scriptures on your own no a da ko le la me so yin chan sa ku di lo ni ne a pat sin le la mu pyu twa me so yin no po mo ti jwan la me de christo ne le set le meita ya phwe nai me na tu da ba ko le ton ton nai ne a swan shi la me da a pyin nok ku bat daw ko atat da de ma tissa shi so ne le twi jin tong twa me so yin ခရစ်တော်ရဲ့ပုံသဏ္ဍာန်တော်နဲ့ပိုးရေးပိုးရေးတူလာမယ်ကျွန်တော်တို့ရဲ့စဉ်းစားတွေးခေါ်ဖို့เนาะကျွန်တော်တို့ရဲ့အသက်ရှင်တဲ့ lifestyle အားလုံးကเนาะခရစ်တော်ရဲ့ပုံသဏ္ဍာန်တော်နဲ့ပိုးရေးတူလာခြင်းပင်လင်းတဲ့ကျမ်းစာလေ့လာခြင်းအတွက်เนาะအပတ်စဉ်ပေးရတဲ့အချိန်နဲ့နောက်ပြီးတော့ခွန်အားခုံရကြိုးနှက်စီတဲ့မိသည့်အချိန်နေမျိုးတွေမဆိုเนาะကျွန်တော်တို့ဒီမှာနောက်တစ်မြင့်လာရောက်
set chava. No? So that blue chini mi wapi bi. Low di blau be mia mia. No? Kare emu kisari be blau be shishi. No? General say that jarret chain may pipi, say beer that chain may pipi. Midi a chini mu ma be pipi. A chain mama, uzabi li lame, so do di natonesema sabi ro. General some petty chavu pide. No? Hello, Chabiro, look, Babu. Passe. Don't I, Chain B, me. Tomole, Chow Nai, Chain B, me. Satipimo. No, Uma Senini. Don't I be me. The Ningan Nima, don't I be me. Satipimo. Tatel Chisinero, sign up, no? I do Musum Chacham, so you know. That Arema, the Gabe, General Chu, Amiadi, Miaz or Kanzama Pide. Athenian, Pina, Pandadai Pidi, Yoguado, Susan Shapuya made it. တုတ်တန်ကြံခန်းကြီးနှစ်ငယ်တစ်ကနေငါအရိမာတိုက်တွန်းထားတယ်နှုတ်ကတော်နဲ့ပတ်သက်ပြီးယောဟန်ငါ39မှာသခင်ယေရှုကထိုကျမ်းစာပင်ငါရဲ့တက်တည်ဖြစ်တယ်တဲ့နော်လူကာဒက်ဆယ်လီ45မှာလေမောရှေဤပညာတိကျမ်း၌၎င်းစာလံကျမ်းစာတို့၌၎င်းငါကိုယေမိုက်ယေထားသမျှအချက်တို့သည်ပြည့်စုံရမယ်တဲ့ခရစ်တော်ကိုယ်တိုင်ထမှန်အတီးပြုခဲ့တယ်နော်ဤတို့ဖြင့်ကျမ်းစာတော်လုံးသည်မိမိအကြောင်းကိုဖော်ပြသက်
ตีลาสยังผิดเด้ဆိုတဲ့အချက်ကိုလည်းအတည်ပြုခဲ့တယ်။နောက်ကျွန်တော်ခဏခဏပြောလေးရှိတယ်စကားရှိတယ်။ဓမ္မတက်လမ်းမှာသခင်ယေရှုနဲ့တွေ့တဲ့အခါမှာရှောလူဘွားနေပေါလုเนาะပြောင်းလဲသွားတဲ့အချိန်မှာသူမေးတဲ့အရေးအကြီးဆုံးမေးခွန်းနှစ်ခုရှိတယ်။နော် Who are you Lord and what shall I do Lord? လောလူခေါ်တယ်နော်ကျွန်တော်တို့ not only savior but also Lord ဆိုတော့ Jesus is Lord ဆိုတော့ သခင် ယေရှုဟာ နော် ယေရှုဟာ သခင် ဖြစ်တယ် ဆိုတဲ့အတိုင်း အသက်တာထဲမှာ ကျွန်တော်တို့ဟာ He is master I am servant နော် အဲ့အနေနဲ့ ကျွန်တော်တို့က Who are you Lord သခင် ကိုတော် ဘယ်သူလဲ တနေ့ပြီး တနေ့ ကျွန်တော်တို့ 2000 နော် 20 မှာ တိုး၍ တာ၍တည်ကျွမ်းလာဖို့ ဒါဖျားက အလိုတော်ရှိတယ် နော် ကျွန်တော်တို့ ကို
ပြားသည်ဘလို့ပုံကိုလဲဘလို့ဖျားမျိုးဖြစ်တယ်ဆိုတော့တို့ဤတို့ဤတိကျွမ်းခြင်း၌ကြီးထွားလာဖို့ဖြစ်တယ်နှစ်ပေ36မှာလဲနော်သုဒ္ဓခင်ကိုတိကျွမ်းခြင်း၌ကြီးထွားကြလောလို့ပြောထားတယ်နော်ဂရိုယင်းဖြစ်ရမယ်ခန္ဓာကိုယ်ကတော့ကြီးထွားလာတယ်အသက်ကတော့ကြီးထွားလာတယ်ကျွန်တော်ခရစ်တော်ကိုတိကျွမ်းခြင်း၌လဲနော်ကြီးထွားလာဖို့လဲအရေးကြီးတယ်ပြီးတော့ကျွန်တော်တို့ ဘောလုံးကမေးတယ်နော်တခင်ကျွန်တော်ဘာလုပ်ရမလဲတဲ့နော်ဘောလုံးကမေးတယ်နော်တခင်ကျွန်တော်ဘာလုပ်ချင်တယ်မပြောဘူးဘာလုပ်ရမလဲဒီနေ့ကျွန်တော်တို့ကကိုလုပ်ချင်တဲ့အရာတွေကိုရှေ့တန်းတင်ပြီးတော့အသက်ရှင်တတ်တယ်တကယ်တော့ဖြစ်တင်တာပါလေတခင်ရဲ့စန္ဒနောက်ကတော့တခင်နဲ့မှာကျွန်တော်ဆွေးသွားတယ်မလားတခင်စန္ဒပဲအဓိကဖြစ်ရမယ်နော်တခင်လှုပ်စီခြင်းတဲ့အရာကိုကျွန်တော်လုပ်မယ်ကိုယ့်ရ
Bible say the kuma sia jawa bagole. Credo ne dunga te bi swane babi te wure. No te bi doma along kong di dame chi tang aponan shi te de. Edo babiam ne. Kare loma buried lola. Miung na bale. Tinju bale. Zari loma ma pose ne. Edi eta dawo. No. Edo piaga adu roshi de. Credo ne du jano ate kan bi bi. Credo ne du tinju bi. Credo ne du. Dini shibian tamio ke bi. Hallelujah. Edo edi eta tema. No, I did all that. I must know, said BJ and a double pity. Kehobi General said, Dame, go to do it, Labu. No, go to a lucid genea bales or maybe Roma. No, General Balo, I'm let the king look maybe rot, touching bopity. Our general re plan, the general re season, Uza baby Roma, Pialkin, Kongi, Pibalu, General suit down that day. They get a good old plan, Belushi delay, good old chance to do a Belushi, a good old. เลนเนี่ยมาจนรู้ว่าซีเมียวบิโรปาบาวุผิดเลยเนาะไอ้ที่มาอัตเทศน์ตัวบุผิดเลยเอ้อล่ะสิพระองค์เลยว่าได้อย่าอารมณ์ถูกเปลี่ยนสิทาบีผิดได้ทอดปั่นไปมาผิดเลยเออตีนลีลาชาปุยาเนี่ยก็รอเตะตัวมุชิยากุโอวาระซาซาวเพียงสัตย์เนี่ยเนี่ยอาจารย์พิวอับปาร์เลยเนาะถ้าพระเจ้ารู้ก็รอเตะพระเจ้ารู้พักใครเนี่ยสัตย์อะไรเนาะลีกันสิเลยขันจีลีกันเสร็จแล้วลีลามีซาโตมันเนี่ยปฏิวิเลยน้องสงสารแม่นาชี อาจารย์ปิวทาเจกูเรชีบาเรเนาะสอดีดีซาวเทมาโรเนาะสามเณรตะเสยกันนี่เส้นนี่บ่เบี้ยนามาเนาะสู้สามเณรมาชีอาจารย์ปิวเจบ่เนาะบาลีเสลีลาเมสอดิมาอีราเดอดิมาโรเนาะสู้สามเณรอันนี้เนี่ยสว่าดิแบลงนี่มาลาเกมบ่เนาะมาทาไล่บ่เนาะเนาะสู้สามเณรตะไอ้นามาจนรู้ยีทาไล่ปะสามเณรตะเสยกันนี่เส้นนี่กูโซโลจิ้นผิดเดสามเณรตะเสยกันนี่ดิมายีราเดตะเมติจันตะคูลงกูลีลายังอาจารย์ปิวดาดิ จำพิธาติสาสาวมียาอีซีเซนชาวเจ้าชาวสาวชีเดไอเดมาแต่ตาลอนิปัตมาสาวติโยฮันเนาะชิโนโอวาราซาปัตมาสาวเพลบิโอวาราซาปีบาเลกอลอเตปีชิยาโกชิมาโกชิเบดูโอวาราซาปัตมาสาวติโมติโอวาราซาดูเดียสาวโยมาติโมติโอวาราซาปัตมาสาวโยฮันไอรูแต่ขันโยฮันสุนอคันจีบาวเนสเดชีเดเนาะอะโร เพื่อเอเพ่แต่มาโนบุตุกลาติติโกเนาะติตุเฮเบเนปีลูกาเนาะเนยโยฮันตงโยฮันเนกอริตุเนตตาโลนิมาเตยูดาฟิลิโมบิอาริจันไอ้ลูกสาธิบินลีลาบาบุบเนาะตุขันจีลีบิมาทาเลยแต่มาเข้ามาเลยเป้เทมิวอาจารย์กบาวุจันซาลันจันเนาะสาธิบินซาลันจันมามาก็ได้กับเปียวลูจะดูกบาวุจันส่วนเลยเป้ขันจีโตลีลาบุเนาะซาลันจันส่วนเนาะขันจีติโกเป็นลีลาบุแต่ขันจีไลลีลาเลยนิสเนกุจงเต็มปีเนี่ยเพื่อเนาะ เสร็จแล้วลีลาเมสาวๆแม่เนี่ยปฏิเนาะสู้สามเณรนาชีอาจารย์พิวจาร์พิวทาเจียมเอาชีบาสุเรกามาดีสาวเซนเนมาจารอสาวปิอาเรมาจารอเปียวเปียวเจนาเลสุรุษีสามเณรต้องว่ากูจะเช่ากูเปียวเจนาพี่เดดีเรมาจารอดีสาวเทมาสามเณรต้องว่ากูจะเช่าเป็นชีบาเนาะคือลามดีดีดีปีนั่นเลยสาวกับจูดินปีนั่นเลยสาวเทมาโรเนาะแต่เซียนนี่เซนนี่พี่เดดามะดีอพยาสาวเทมาจารอ text book เทมาจารอ
Samina, Tonga goes at Chogani, no, Tonga goes in it, Quene Shetty Pitte. No era, do they know? Era de Waro Sebido, a kanji like Lila. Amen? Okay, Satin Lila Doka are it. No, Satin Lila are apart to me. Yakin Sao Makuni Shikuma, Pudigedu. Na. Panama Lila Jingo Pulo Bar, now Padwin, Southern Kulu, a car, the car beat the car. Now so Padwin Moo, Southern Kulogo, a chichomare, no Arab, eh? The man, suit down in Zasin Jeha, alone ye meditation of what, prayerfully meditating, no, on the word of God. Credo, get it paid hard at times, I send over you know the thing, I don't think you go. Miolema, Tashino Winino Yola de Kama, Tamadiao, Jime, Tondem Piatame, not generally at the gate. Aga, Tashino Winino Piapide. No, oh, Lubogu and in it, Timbele Siarigaro, Datuye, Adondo can, the Zabala, instruments, Pepide. No, I don't know, Dallas, Ijine. Kepanama Lila Jinkos in Alma, let alone Ovarasa, Patamasa, Shima, Ovarasa. But the on the Pilipi over us as on the Gulila, the a time being Saza on the Kulongo, the Kanji at this eight Malilami, a champion Lila Jindi, a Joshiba, the eat it. A giant Piemono, a champion Lila de Kama, Opa Nila Nago, Namuna, and the Pin, a Tobu Bade, Ganamati, no, Hayao, Janza Domo. No, I wrote my chanza domo, chanza, the Swiss out, Bible handbook, handbook, a hen, a book, and a query. The red PM, no? Yira, the computer, the red one, no? HAND, BOK book, no? The set up here, one word per PM, no? I wrote my sheet, my suit, me bony, don't you be all it. Now can't I a chelly mouth sharp we are it. Or the two chanzari, general English Luaro, no? Mania, general, me I see it, but my lord. Ling as our machine. Adam, my study Bible, no? So I got reference Bible, she did. Adam, you know, a chelady, no Masuri, Mibo Nigo, a don't you, you know, knock on the mango, shall we have mock colotes with Pemu machine, the Pema Shidele, no? Pilipis with a machine, the Tataloni music with a machine, the other, Lila Bulure, no? Now, you know, so in Kunaga Manabaima, no Malagi, or Manabai the Sassamete Neche, I don't know. Kanemajono, Lila Nidechema, the Colode, which on a pandit, no Colode, T, Gani Liti, Paine, Edima, Baduile, Sudushi, oh, Takuti Luza, no Takuti Lu, no, or Colode de Ma, General Chime Sudushi, no, Ange, Kanjito, Ange, Setima, two Panzin Pubindo, Muyana Hilda Lumishi, Yuda, Yuda Lumishi. Yipiali, Mingla Kanji Mishi, Makanji Mishi, Lu Yai Mishi, the Kuti Lu, Mishire. No, or Pale, the Kuti. No, so Igle Lumaro, Cindy and Lu Yire. No, Cindy and Lu Yire. Tell me, Janoga, couldn't I brought the war, who by and book to, no, Tima Brotherlu, the study by very old, Chi, and Tima Shimpiara Shire. Do a Cindy and Sure, the Kuti, Bamalo, the Kuti Sure Luha. Palu Mule solution, Greek Lubuli, no, Gani Biroma, Turugu, Bolo, Tim Matlese, Turua, violent Pite Duri, Chantane Duri, uneducated Pinya Matate Duri, no, Majinju, uncivilized Pite Duri, Piroshi, Lutawe Male, Ascending Duri, no inferior, no, Doma solution, Eddie Lubu, Ascending Jare, Luri, who, Piora Pide, Tura, Black Sea, Pele Neye, Melpe Kanjima, needed. Biroma, dilema pian phaw pya so aro lila bu lu de no aro background ma ba ri shi de le ho tat nai de law paw kwa a lo ho ba ma lu ho handbook di shi yin le le swet saw di shi yin le ai de ma lila me study bible di shi me so lila me no chano aro di ma di english the ya ni lo chao chi da bo no aro pyo chin na a da be chan sa lila de kha ma chano ru di study bible bible handbook di no the ma ba de Notes the explanations, Shimpiade Yalidi, no? Peter Mabel Lady, don't be with a knock on the mango, sharp we whoop it. Or did a matter of the man, Mabel Lady, Midare,
이사장고 미두 예들에 그래서 전사 66시대에마 너 대상 66성로 래 벼래 너 알어 대상 젠지마 예래 두아 바둘래 너 우 비로마 미디 체이마 비로 미디 니야 너 호에 베니야마 예들래 베니야네 예라래 너 에 필리비로아 베야네 예래 ထောင်နေရနေအဲ့ဒါထောင်စာစုလို့ခေါ်နော်ထောင်နေအပစ်ဆယ်ရောဖရွန်ပရီဇင်ရောမှာထောင်နေရနေရတာလေအဲ့ဒါလို့မဟုတ်နော်ပြီးတော့ဘယ်သူထံကိုရေးတယ်လဲစသဖြင့်နော်ပြီးဘာအကြောင်းအကြောင်းရေးတာလဲဝိုင်းမြေတိအကြောင်းအကြောင်းရေးတယ်လဲအဲ့တော့အဲ့ဒီမှာရှိတဲ့သူတွေရဲ့ပြဿနာတွေကိုသူဖြေရှင်းပေးတဲ့အခါမှာလဲဘယ်လိုပြဿနာမျိုးတွေအဲ့ဒီမှာရှိနေတယ်လဲမတတ်တာလို့နေမြို့မှာရှိတဲ့သူတွေရဲ
ตลอดเลยนี่มิวมาชีเดยงจีตุรีจาเรมาพยาตนาบาเลยเห็นเสียงใครไม่สับปะรดเห็นเสียงใครอาชีเดไม่รู้มาอยู่ในโอวาระลาวิเปลือยไม่สับปะรดเห็นเสียงใครแล้วติดแต่ลีมาสุยเนาะมาเดียดองไปทุบอยู่ในตุรีเสียงใต้เชิงสวาตมิชิวเนาะนับไปเนาะติดแต่ลีสัตว์ต้องเล่ามาสุรุษีครึ่งตัวในเตยลงบีเรตุรีเนี่ยปัตเตบีรตุรัวฮาเบย์แม่ยาวมาเลยบาแม่พิมเลยตุรุไม่ยิ้มไม่ยามาเตยมิจ่าพิมเลย ยอมเลยจีเม่เลยตุรกีตุรมาพิบุนี่ตั้งสิกาพิบุรมาเอตุรุครั้งตัวในเตยลงบีเรตุรีอาครั้งตัวพยาเปลี่ยนจ้าลาเรชิจัยชีสองเจม้าอายุท่ามยาวเม่สุดเจ้าเนี่ยเปลี่ยนบีเรตุรีพิจารณาดิตุรุเสมา complication complicated เนาะช่วงทุยนี่อย่าเรียนมิเชนพิจารเฮ้ยเนาะเอ้อเอร่าถ้าเจ้าที่ที่สาสองนี่มาเนาะพอรู้พิจารณาดิกูพิชิมพีนี่ราเลยส่วนเลยชาบูรูเลยนับไปเนาะ อดีตก็ต้นเงินเจ็ดดีก็บาลีเลยเอราวเลยจันรู้ชาพูดด้วยชีวูรู้เลยเออโอ้กูเข้ามาเราเลยว่าเราบาลีสูรุษีที่ลุงมุจันสาวที่เรามาจ้ารอติงส์กับบาลีป้าป้าส์กับบาลีเนาะเบดีกับเบคุณิกาเยดเลยเว็บเนาะเบนยากาเยดเลยเบชิงาเยดเลยก็โน่นที่มาเส้นเดียวกันคาร์เรตัวชาพูดทาร์เรียวสู้สาวมีรถคาร์เรเปลี่ยนโลกทวีดาสูรุษเลยด้วยเลย เนาะอินเทอร์เน็ตมาเลยจนรู้ชามาส่วนเลยรวยเลยเนาะอะไรเจ้าด่ากูคิดกับปูวิโรปากคอมเลยสิอ่ะคุณยี่ปูมีอะไรอย่างเลยเนาะคุณแล้วนี่ปูมีอะไรสีเด็กคิดกาลาพีเด็กแล้วยูดามเป็นตงดามเลยสิมั้งเนาะนับไปรู้มาที่ background history ไปที่เจเนสุ่ยมาทำงานอะไรขี้เส้นดิเนาะตอนนั้นเราอยู่ขี้เส้นดิเจ้าบอลอยู่ตอนนั้นเราขี้เส้นดิซาติบินเบชัยมาเนาะพิลิปี อาจจะโน้ซาบิติทางเกิดเลยซาติบินเอามูตีเจเน่ข้าจะรู้สิครูเวนเจนี่แต่มันเอาวุฒิซาเรซาซาวนี่เนาะอะไรดีลาบุลูเลยพี่รู้มาซาเยดูเนี่ยพัตเตอร์พี่รู้บาฮาเชดีท้าวิตุยดีเลยเนาะเราซาเยดูดมูเนียดีแต่แม่เนี่ยพัตเตอร์เจนยูนี่กูชาพูนัยบุเนาะแต่มาเจนยูพิอาซาวแต่ขัดลีจันรู้ดีที่เขาเจนซาดีมาจ้ะน้องเป็นมาโกโก้เดนสูบิโร่ก็ได้ดีกู reference สิวท้าวิโร่ซีดาราชีเลยเนาะอุมาโอดันส์ส่วนดันส์เนี่ยพัตเตอร์พี่รู้ เนาะบัดดี้สุบัดดี้เนี่ยบัดดี้บีโร่บัดไรส์สุบัดไรส์เนาะมวยนี่รู้เนาะบีโร่มาการมวยเด็กข้ามาคุยภาษีเดลเลยมวยอาบาคุยสัตว์ที่เอ็นอะไรก็รู้ตัวเด็ดสุดที่จริงสุดที่จริงเนี่ยบัดดี้เจนเจดีอะไรทุกสาวดีมาจารอสตัดดี้ไปไปมาปาร์เรทชุดจารอมาปาวตีดันก็โกเรนสีเนาะสาวก็โกเรนดูเนาะบีโร่มาถ้าบีโร่มาเนาะที่จะ Credence Concordance สุสัตว์วิ่งอะไรสิเด็กแกอะไรต้องพิวอ่ะเนาะเพื่อนมันนี่ซาซองตะคุโลตะไทยเนี่ยอภิปภาบาเลยแต่ส่วนจะรู้ก็รู้เด้ลีลาเราไม่สิก็รู้เด้ซาซองขันจิตกันเนี่ยเลี้ยที่อู้เอ้มาท้าไว้เนี่ยเนาะท้าจีนออกมาดีมายี่เต้าจีนออกมายี่ยี่ยี่คนลีอยู่ดาวิโรต้าวิโรเนาะไทยเนี่ยเนี่ยพิวอ่ะพะลุงเนี่ยพะบาเกะพะบีดาวิลาอืมก็รู้เด้โอวาราซาขันจิตกันเนี่ยเลี้ยที่ อาสงพับปีดว่าเปล่าแต่เขาพับพับพับเช็ดดูดีเช็ดดูดีเล็บเล็บยาวอ๋อเดียวเนี่ยต้องเลี้ยวง่ายเนาะเอ้ยเขาวิโนเจเจเจเนตุเดียร์อ่ะช่วยบ่เนาะช่วยสิเนาะช่วยสิเราจะว่าดินยาปีศาจไหมเนาะเนี่ยสาเรียช่วยเนี่ยสมกาวเนาะเฮ้ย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 เฮ้
ထိုင်နေတဲ့အပြီးဖတ်ရုံနဲ့မကဘူးနောက်တစ်ချိန်ထပ်ဖတ်ပါတဲ့ထိုးထိုးဖတ်စဉ်တွင်စာဆောင်ရဲ့အဓိကအကြောင်းအရာများနောက်မှာဆိုနည်းနည်းပုံနေတဲ့အရာအကြောင်းအရာများကိုများများဖြစ်နေနော်ဆိုတော့ဒီစာအုပ်ထဲမှာတော့ပြင်ထားလာတော့မပြောတော့နော်ဆိုတော့အဓိကအကြောင်းအရာများကိုဘာလို့ရမလဲဟဲနော် များနှလုံးဖြစ်နေတဲ့ကြောင့်တစ်လုံးချစ်ပလိုက်နော်အဓိကအကြောင်းအရာများကိုမှတ်သားပါပုတ်ဖြတ်ပြီးတော့မှအဓိကအကြောင်းအရာတစ်ခုစီနဲ့ပတ်သက်သည့်အဓိကအကြံပိုင်များတော့ပြောပြရင်အဓိကအကြောင်းအရာဆိုတာ main things ပေါ့themes တွေကိုမှတ်မယ်ပြီးတော့မှအဓိကအကြောင်းအရာနဲ့ပတ်သက်တဲ့အဓိကအကြံပိုင်များ key verses တွေနော် key verses တွေပါရှိတယ်လေအဲ့ဒါတွေကိုမှတ်သားဖို့ဖြစ်တယ်ပြီးတော့မှနံပါတ် 4 ကြတော့ဤလေ့လာခြင်းမှာသင်လက်တွေ့ကျင့်သုံးမဲ့အချက်ဒါ application ပေါ့ เนาะဘာကိုလက်တွေ့ကျင့်သုံးတခါကျကျွန်တော်စံစာတော့လေးလာတယ်လက်တွေ့အသက်တာထဲမှာလက်တွေ့ကျင့်သုံးခြင်းမရှိတော့ကျွန်တော်အုံနောက်ပဲအတိတရားပဲကြီးလာတယ်အသက်တာကမယဉ်ကျေးဘူးเนาะဘုရားသခင်ရှိစေခြင်းတဲ့သဘောထားနဲ့အသက်မရှင်နိုင်ဘူးဘုရားသခင်ကျွန်တော်တို့ကိုဖြစ်စေလို့တဲ့အသက်တာအတိုင်းကျွန်တော်တို့ဖြစ်မလာဘူးပြောင်းလဲတဲ့နေတာတွေမပြောင်းလဲဘူးဖြစ်လာတယ် transformation မဖြစ်တော့ဘူးတကယ်တော့ဘုရားသခင်ကကျွန်တော်တို့ဒီစံစာကိုပေးထားခြင်းဟာဘာအတွက်လဲ အတိတရားတိုးပွားုံသက်သက်မဟုတ်ဘူးတဲ့နော်အဲအသက်တာပြောင်းလဲဘူးတဲ့ဆိုလို့မှနော်ဆရာကြီး DL ဒီမှာကတော့အခန်းကြီးတွေလေ့လာတဲ့ခါကအိုဗာဗျူးတုံ့ငုံပြီးတော့သိမြင်ဖို့အတွက်အနည်းဆုံးတစ်ချိန်ဖတ်မယ်ပြီးတော့တစ်ခန်းတစ်ခန်းဘယ်လိုဆက်ဆက်မှုရှိလဲစဉ်းစားပါတဲ့ပြီးတော့မှကျမ်းပိုက်တွေကိုတစ်ပိုက်ချင်းစဉ်းစားစဉ်းကျင်ပြီးတော့ဖြည်းဖြည်းဖတ်ပေါ့တော့ကျမ်းစာလေးစိတ်ဖြစ်တယ်တော့ကျမ်းစာလေ့လာကြပါလေအသေးစိတ်ဖြစ်တယ်ကျမ်းစာဖတ်ခြင်းကတော့ခက်မြန်မြန
Jenza pachine jadali, miu boane iro, leibian, pia doarane, miu lema, kane, doarane, madu, no, leibian pia doane, no, kare monyu memo, atinkeya, ateima, no, chautainu, no, panjanu, chanru, sauru, mienaine, dame, miu duine ma kane doane, no, atesi, no, e lanju, lanjama, asa, beniama, no, o, Bakomle KFC sign she de Benyama McDonald's she de Hala A Benyama Bank she de Hala No Benyama General Sigan she de Le No Benyama Sato sign she de Le No Seyo she de Atezi Belan Belan Traffic Be like a Benyama she de Le Janshin de A Kong Tinine Adra Atezi Dwara No Jana Lila Jan Atezi Tibu Kehobi General Dilu Lila de Kama No อาจารย์จบโดมกาวนุเฉยยีจีนี่จําเปลี่ยนชาจีนี่ปฏิณามีกุนนี่อูเนาะเราพอทุ่งชินเนาะอันนี้มาลีลายเนี่ยมาชินหาได้ได้สิเลยมั้ยน้ําไม่เลยได้ได้สิเลยมั้ยเนาะอะไรนี่ก็เราจะยีได้มั้ยพี่รอปูพี่รอมาดีบัสเตอรี่ปูในไซส์ว่าลีลาตัวผิดอ่ะพี่ยาได้ทีอีจีตัวเราบาเลยสิอัพไลน์ลงผู้ตีบิได้หาวเลือดด้วยเช่นตัวผิดเนาะไอ้ถ้าก็ต้องเน็ตได้อซีเซนได้พิสูจน์ไหนเนี่ยแก แล้วถ้าเขาสิ่งที่กูเจนเจ้าตัวมุกเขาหนูเช่อีขังกับบ่าวพอบ่าวเดนี่เด้พัจยาวอีไปไหนแกเอรอดีเนียมาเนาะ Jenru, kanji dekang u lila rome sui, achinjo summary no, ho yin no aro jenru sau nama kure maro paraphrase, sakebi jire, aguro vale, sau nama shijaro achinjo,
ကိုကြတော့ကောင်းထုတ်ချက်ကောင်းထုတ်ချက်ပို့ပြီးတော့သေးသွားတယ်เนาะပို့တိတ်များများရေးကြမလို့အဓိကပွိုင်းအဓိကအချက်လေးတွေပဲအောက်လိုင်းပေါ့အဲ့ဒါเนาะအဲ့တော့ကိုနားလေသူရေးဖို့ပဲဖြစ်တယ်သူများနဲ့တူချင်မှတူမယ်ဒီမှာရေးရတဲ့အတိုင်းဟုတ်ချင်မှလည်းဟုတ်မယ်ဒါကိုအစီအစဉ်ပဲအဲ့တော့ဒါပေမဲ့လို့တဲ့ဒီမှာပြောတာကအပိုင်းတစ်ပိုင်းကိုအထူးအသာပေးခြင်းတို့တချို့ပိုင်းတွေကိုဖြုတ်တာတို့
ကျင်းချုပ်မှုလွယ်မယ်လေထို့နောက်ဒီကြိမ်လေးအပိုင်းတစ်ပိုင်းကိုခတ်တူလိုနဲ့လူရင်းချက်ပြည့်စုံအောင်ပြန်ရေးပါတဲ့ခါကျအချင်းချုပ်ရေးတာကိုမသိဘူးဆိုတော့ဒါမှမဟုတ်ကျွန်တော်သိခဲ့ပြီဖြစ်တယ်ထို့သောပြုလို့ရန်အတွက်စာပိုက်တစ်ခုစီကိုစကေဘီရေးပြီးနောက်စာပိုက်ဆိုတာပေါ်ပြောတာလေဖရက်ဖရစ်အပိုက်ခွဲတာနော်အပိုက်ခွဲတဲ့ဥမာဆိုရင်တက်တာလုံးနဲ့ပထမဆုံးခန်းကြီး 10 မှာဆိုရင်မှတ်မိသေးလားခန်းကြီး 10 မှာဆိုရင်ပိုင်းငယ်10ပိုက်ရှိတယ်အခန်းငယ်အဲ့တော့ကျွန်တော်တိက္ကနေ9ခုခွဲတယ်6ခုအတွက်ဆယ်တစ်ခုခွဲတယ်နှစ်ပိုက်လောက်ခွဲတာလေအဲ့လိုမျိုးပဲအဲ့တော့အရင်ဆုံးအဲ့ဒီဒီပိုက်ချင်းစီကိုစကေဘီရေးပြီးတဲ့နောက်မှာအဲ့ဒီစကေဘီကိုပြန်ပြီးပါလို့ရအောင်မလဲအချင်းချုံရေးရမယ်နော်အဲ့တော့9သောစကေဘီအချင်းချုံတစ်ခုမှာအခန်းငယ်တစ်ခုဆိုရင်ပြန်မြစကလုံးပြန်မြစာလုံးပေါ့ what no forward to 16 words 16 လုံးပေါ့အဲ့လောက်ပဲပါတယ်အဲ့လိုကျွန်တော်ချုပ်နိုင်တဲ့လောက်ချုပ်ပါမယ်နော်အကယ်၍တဲ့အချင်းချုပ်ကောင်းလို့ချက်ရေးနည်းအချင်းချုပ်ကောင်းလို့ချက်ရေးခြင်းဆိုတာ အဲ့ဒီစာပိုက်တစ်ခုချင်းစီကိုလည်းတော့ပစ်ရှော့တော့ပစ်ပေါ့ခေါင်းစဉ်အတူလေးတက်မယ်ဟုတ်ပြီနော်ပြီးတော့မှအဲ့ဒီခေါင်းစဉ်အောက်မှာရှိတဲ့ကျမ်းပိုက်တွေကိုဘာလို့ရမလဲပြန်ပြီးတော့အချင်းချုံးပါတဲ့ဟုတ်ပြီနော်ဒါမှမဟုတ်လည်းအရင်ဆုံးအချင်းချုံးပြီးမှခေါင်းစဉ်တက်ရင်လည်းတက်ပေါ့နော်များသောအားဖြင့်တော့ဒီမှာရှိတဲ့သူတွေတော့ဘလို့လုပ်မလဲတော့ကျွန်တော်မသိဘူးကျွန်တော်ကတော့
ကျွန်တော်တို့ကိုလည်းဘာလို့မလဲခေါင်းစဉ်တက်ပါတဲ့အဲ့ဒီခေါင်းစဉ်အောက်မှာခါတဲ့ပွိုင်းလေးတွေပေါ့အချက်လေးတွေကိုအစဉ်လိုက်ပြပါတဲ့เนาะတော့တော့ပစ်ကဒီမှာရှိမယ်ခေါင်းစဉ်ပြီးတော့ဒီနေ့၃လေးအဲ့ဒါပို့ပေါ့အဲ့လိုပဲအခန်းငယ်ဘယ်လောက် ရက်ဖရင့်စ်အကြောင်းလေးလာမယ်ကျမ်းပြိုင်နေကျမ်းစာကိုအကောင်းဆုံးအနေနဲ့ပဲဖွင့်ဆိုပြတဲ့စာအုပ်ကကျမ်းစာပဲတဲ့နော်တင်လေးလာနေတော့အခန်းတစ်ခုစီမှာရှိတဲ့တခန်းတစ်ခန်းချင်းစီမှာကျမ်းပိုက်တွေနဲ့အခြားနေရာဆိုတာအခြားစာဆောင်ပေါ့အခြားဟိုဥမာကွာလေးလာနေတာကောလောသဲဩဝါဒစာလေးလာနေတယ်ဆိုရင်အဲ့ဒါအဲ့ဒီတဲကကျမ်းပြိုင်နော်အဲ့ဒီအချက်ကိုအခြားစာဆောင်နေမှာအခြားကောလောသဲဩ
ဒီရှာဖွေရခြင်းကအလွန်အရေးအလွန်အကျိုးရှိပါတယ်တဲ့အဲ့တော့ကျမ်းပိုင်ရှာဖွေလေးလာပါကကျမ်းပိုင်တစ်ပိုက်ရဲ့အနှက်တိပဲကိုအခြားကျမ်းပိုင်အပြင်ပို၍ပေါ်လွင်ထင်ရှားစေပါတယ်တဲ့ရှင်းလားဒီတိနော်ပြီးတော့တင်လေးလာသည့်အခါမှာအရေးကြီးသောကျမ်းပိုင်များအတွက်ကျမ်းပိုင်များကိုရှာဖွေရတွင်ယင်းကျမ်းပိုင်နဲ့အမှန်တရားချင်းသို့မဟုတ်လည်းယူဆခြင်းတူညီသောမနေ့ကလည်းကျွန်တော်ပြောရဲ့နော်ဆင်
ကိုကနှိမ့်ချခြင်းဆိုတဲ့ကျမ်းပိုက်ကိုတူညီတဲ့ကျမ်းပိုက်တွေရှိတယ်လို့ထောင်လွားခြင်းနှိမ့်ချခြင်းစမ်းကြီးပဲထောင်လွားခြင်းမာနာကြီးခြင်းအဲ့ဒီကျမ်းပိုက်တွေလည်းရှိနိုင်တယ်ဟုတ်တယ်မလားအဲ့ဒါအဲ့တော့အရင်ဆုံးပြန်နေရှာမလဲဆိုရင်ဥစွာတင်ကျက်မှတ်တဲ့ကျမ်းပိုက်များမှာရွေးချယ်ပါကျမ်းပိုက်ထဲမှာလည်းကျွန်တော်ချက်ထားပြီးတဲ့ကျမ်းပိုက်တွေထဲမှာရှိတာတွေရှိတယ်ဥပ
ရှင်ကခန်းကြီးစတုံးလေးလာတဲ့ခါမှာသခင်ယေရှုကတပည့်တော်တွေရဲ့ခြေကိုစေးတယ်ဟုတ်ပြီနော်အဲ့ဒါအဲ့ဒါကိုကျွန်တော်တို့ကနော်လေးလာရင်းထဲမှာအဲ့ဒီနှိမ့်ချခြင်းနဲ့ပတ်သက်တဲ့အခြားကြမ်းမိန်တွေပြန်ရှာမယ်ဆိုရင်ချက်ထားတဲ့ကြမ်းမိန်တွေတည်းကနေဘယ်ရာတွေရှိမလဲဟောတစ်ပြီးငါငါချော်ထွက်လာတယ်ခေါင်းတော့ချက်ချင်းပဲနော်
ติบิงางาชอบสื่อจำไม่รู้จนเจ็ดทากเองบูเร่สวยหมดเนาะเช่นปอลาเลยอ่ะเนาะอัตตาบิวโตดูดูอัตตาจีโตดูดูอีสกาวน้าท้องจ้าโลทุ่มยามะกะเช่นจินเตียวเตียวนิชาลินดีวีนิชาดินเดซากุสินจ้าโลเจ้ามุกะท้องน้าสกาโตดูดูพิจารณาสีดาโรมุยเซนิชาโตดูอ่ะเจสุบิโรมุยทุกอย่างพิจารณาคิดดีแต่ละกูเช่นเดียร์ลินชิมยามีเจ้าตะโกจีโตเลตอเอาในกูกูนิชาจ้าโลเช่นตัวลาเลยสบายลมเลยเจ้ามี เนาะอ๋อตาเซมิลาจำไหมก็จะเชื่อได้ว่าออปเปอร์ซิสั่นยังไงนิ่งชาจีนสั่นยังไงมาสิเลยท้าวล้อจีนมาหน้าท้าวล้อฮ่าเช่นเช่นไม่เหี้ยสลิสั่นนี่เหี้ยสลิสั่นนี่ทัวร์ลายฮะลูซิฟ้าเนาะนั่นแต่ตาบูโตจีสารมันเนี่ยท้าวล้อรูปอะไรจ้าบัวร์ฮ่าเช่นเช่นไม่ปัทวล้อฮันนี่บุกันนี่ซ่าโน้ฮัลลูมิสซ่าสิ่งที่เขาเนี่ยมาเลยแต่ชูฮารีจ้ารอเจ็ดฮารีจำไปกันนี่ทัวร์ลายเลยชูจ้ารอพัทฮารี กวาดได้อยู่ได้นี่สิไปเรียนเนี่ยโดมกวาดได้เนี่ยดิเอ้ออะไรปอลาเลยดิมูลาอาโอซิมีนทาวน์ลาเลยด้วยฮะปอลาเลยแบบนี้เนี่ยพูดมาหนูนะพี่ตัวเลยอยากเห็นตัวเนาะสมาร์เลยแล้วอะไรอ่ะบอลลูนเนี่ยเยี่ยมมาพี่เนาะแล้วทุนเอาตมาจะอันยุบยาสาวตัวบุจันเบ่งปาชิดอ่ะจันสาวเนี่ยจันเบ่งปาชิดอ่ะสาวเนี่ยตัวก็น่าจะเป็นตัวลูกบ่ยูยูว่าบอกเพลย์โมเป็นสตัดดี้ไปเรียนตัวละเนาะเอาไปมา ปาริปาดะเลยข้อก่อนสิปาดะเลยจะไม่จะยุ่งดีปาดะเลยอะไรดีชาลุลุยเราอุมาดีมาสุลุชิงมาพรีนเราพรีนอุสุดาวจิงอุโยราเดมาเตสตินเนสังอาเนาะกระเดมีสุดาวเนี่ยคำว่า forgive ตัวพี่กูขึ้นโลปาเนาะพี่โลมาI am praying for them ย้อนสักคนนี้เงี้ยกูที่ยิสุอาตัวรู้ด้วยอาจจะนึกสุดาวบ่ายเลยเนาะโลกีดารู้ด้วยสุดาวดีมโหบ่ายเลย After fasting and prayer, after fasting and praying, they laid. Tura, asaja on su down bide kama. Tura, leko timiro polu ne panabau. Haramla, di mission tregu. Tura, kwekam madaga ine dai, kwekam madare. Piroma Silas, no, and Silas were praying and singing hymns. Tamano sachau nesanga polu ne tilarua. Tekare. เท่าเนี้ยมาพะโล้เลยทุกสุดท้ายเนี่ยตัดเชื้อสูเร่เลยเนาะเขาโน้ชิมวันเนี่ยพัฒนาพิวเรลูกบ่มาลูกยี่เลยแล้วดีมาส่วนปรีงเนี่ยพัฒนาเด็กดีแจ่มใหญ่เนี่ยสุดท้ายเนี่ยพัฒนาเราอพอมาปรีงสวัสดีเลยเราทับปีรอชิมเอสุรุษีที่เป็นมาเนาะ ที่ว่าปริยาสุราชสีดีเลยแล้วปริสุดท้องเขยเลยสวาสีเลยถ้าที่เป็นปริสวาสีเลยปริสิงสวาสีเลยถ้าที่เป็นหมดเนาะแล้วโอ้แจ่มใหญ่ดีวูปาร์เรสาวดีวูเลยเว้ยจันรู้แจ่มใหญ่ดีปาร์เรจันสาวกรุ๊ปเราเอาแล้วสตัดดี้ไปเว้ยดีวูเลยเว้ยต้องพิวปาร์เรดีกาเช่ของสิ่งเอามาโซไม่ปล่อยเสียเอามาเต็งลีลาหนีเด็กข้ามมาแจ่มใบเนี่ยตูนีเสสันหนีเด็กเช่นดีวูชีบาร์เรเอาพิจารณาเมฆุมยาจากพายเอา เช้าสักกูดูดูว่าพ่อนี่ล่ะยี่นี่มีอย่างพิจารณาเนี่ยพอเบาใจดีพิจารณาเนี่ยกูตัวโดนเนี่ยชิ้นๆพอเบาบ้าข้างเอลีกูน้ำเลวาหูไม่ยิบเอ้ยเต็นตีรูดอสกัลลุงดมบุเต็นตีรูดีเช็กกูที่จ้าจ้าพอเบาบ้าเลยนกกระเด็นก็จะนกพิจารณาดูเว้ยเนาะตะกุดตีรูใช่เนาะตะตีดีจ้าเออตะกุดตีรีเล่ปาร์เลยแต่แม่ข้างจีเปล่ามาปาดเลยกระเด็นก็ตุ๊กพัดวาร์เลยมา ท่านยิ่งโตมาเนาะแต่แม่ข้าขันยิ่งโตเงยเสด็จกูน้ำมาเลวาลูไอ้ลูกมาพิโอเวเน่ฮัลโหลแล้วก็เราแต่โตเงยเสด็จกูน้ำมาเลวาลูไม่ยี่เวเน่แต่กูลีแต่กูตีลูสุราบาลเลยน้ำมาเลวาเอ้อเรามูเนาะแต่กูตีลูเรศกโลโตมูตีลูเรเชวที่ดีจ้าพอบีอาบูพี่เด้แต่งั้นเราลีลาบีเด็กขามาเร่แต่ตมาเจ้าหิวพิอาสาวก็กระเด็นสมุนเนี่ยพูนเจ้าโตมูชาคูกาโตสาวมีเอาโตมูเล่ พิจารณาไม่ได้พิมพ์ไม่ออกตีนชาพุยลูมีพิจิตรพิจารณาอยู่เราสาวนับกูมาจะพิจารณาไม่ได้เกลือเต็มตัวพิจารณาไม่ออกตีนจันทร์ลีลาจินวิ
ဒီကဲဟုတ်ပြီအဲ့တော့လက်တွေ့ကျင့်သုံးချက်နဲ့ပတ်သက်ပြီးတော့ဒီဘိုင်းကတန်ဖို့ရှိဆုံးပဲတဲ့ဒါပေမဲ့တော်တော်များများဒီဘိုင်းကပါလဲမဖြေကြဘူးအဲ့ဒီဘိုင်းကိုမဖြေဘူးတချို့ကအဲ့တော့နော်အထူးသဖြင့်ကျွန်တော်တို့စာအုပ်စင်တွေမှာနောက်ဆုံးမေးခွန်းကအပလီကေးရှင်းနဲ့ဆိုင်တဲ့မေးခွန်းမြဲတမ်းမေးတတ်တယ်ဒီသင်္ကန်းစာကိုလေ့လာကြရမယ့်သင်ခွာရတဲ့ချက်ကပါလဲသင်အတွက်ကောင်
메고 ဖြစ်တယ်။ သိ ရော မဟုတ် ပဲ ਨੇ understanding နေ မကပဲ ਨੇ သိ တဲ့ တမန် တရားကို truth ကို apply into your life into your heart အဲ့ဒါ ဖြစ် တယ် နော် အထဲ မှာ လက် တွေ့ ကျင့်သုံး မှု ဖြစ် တယ် ကဲ အဲ့တော့ လက် တွေ့ ကျင့်သုံး ချက် ကို ရေး တဲ့ အခါ မှာ နော် ကိုယ့် ရဲ့ လူအပ် ချက် ကို ထိ တွေ့ ပြီး တော့ မှ ပေါ် ပြ ခဲ့ တဲ့ ចမ်းပိုက် တစ် ပိုက် သို့ မဟုတ် ចမ်း ပိုက် အ များ ကို ဘာလို့ ਆ မလဲ ဆူ တောင်း ပြီး တော့ မှ ဒါ ကို တော့ ငါ လက် တွေ့ ကျင့်သုံး မယ် ဆို တဲ့ ရွေ ချက် နဲ့ အရေး မှတ် ထား တခါတလေအဲ့ဒီလက်တွေ့ကျင့်သုံးမဲ့ချက်ကဘသူနဲ့ဆက်နွယ်မှုရှိတယ်လဲဆိုရင်ဖရာသခင်နဲ့ဆက်သွယ်မှုတခါတလေကျွန်တော်တို့အချင်းချင်းနော်ယုံကြည်သူအချင်းချင်းနဲ့တို့မို့လဲအခြားမယုံကြည်သူနဲ့လဲသက်ဆိုင်ကောင်းသက်ဆိုင်နိုင်နေတဲ့တခါလေကြရင်လဲစတင်ပြီးတော့ပြိုးထောင်မှုလိုအပ်တဲ့သဘောထားတို့မို့လဲပြောင်းလဲပြစ်ဖို့ရန်လိုအပ်တဲ့ကိုယ့်ရဲ့အတွင်းသဘောထား attitude ပြင်ဖို့လဲဖြစ်နိုင်တယ်နော်တို့မို့လဲအချင်းတစ်ခုကိုစတင်လုပ်ပေးဖို့ကောင်းတဲ့အချင်းတစ်ခုစတင်ပြီးတော့လုပ်နိုင်ဖို့တို့မို့လဲမကောင်းတဲ့အကျင့်တခုကိုဖျောက်ပြစ်ပြဖို့လဲဖြစ်နိုင်တယ်တဲ့အဲ့တော့လေးထားဆောင်ရမယ့်အမှုတို့မို့ရှောင်ကြဲမယ့်အမှုလဲဖြစ်နိုင်တယ်ဆိုတော့ရေးထားတယ်ကဲအဲ့တော့ဒီမှာ၃ပိုင်းခွဲပြီးတော့နော်ရေးပါတဲ့လက်တွေ့၃ခုချက်ရေးသားရတွင်ရှင်းလင်းမှုရှိရန်အတွက်စာအုပ်ဘတ်ကိုမှရှင်းပြတဲ့ကဲ့သို့ရှင်းပြထားတဲ့ကဲ့သို့အပိုင်း၃ပိုင်းခွဲရေးပါနံပါတ်၁ကပါတယ်ဟုတ်ကတော့ကတင့်အားမိကဲ့သို့သောသူဖြစ်ရန်မိတို့တွေးခေါ်ရန်နှင့်ဘာကိုပြုလို့ရန်သွန်သင်ပါသည်နီးအဲ့တော့တခန်းတခန်းဖတ်တိုင်းဖတ်တိုင်းဒီအခန်းကနေဖရာသခင်ကကျွန်တော်ကိုဘလို့လူဖြစ်စေခြင်းတလဲမိကဲသူတော်သူဖြစ်စေတလဲ what to be เนาะပြီးတော့ဘာကိုတွေးစေခြင်းလဲ what to think ပြီးတော့မှဘာကိုလုပ်စေခြင်းတလဲ what to do ဟုတ်တယ်မလားဆိုတော့ခါကြရလဲ what to know what to understand what to do เนาะဖရာကျွန်တော်ကိုဘာကိုသိစေခြင်းတလဲဘာကိုနားလေစေခြင်းတလဲဘာကိုလက်တွေ့ကျင့်သုံးစေခြင်းတလဲအဲ့တော့ဖခင်ကိုဘာပြောနေတယ်လဲပေါ့တမာတရားအဘိနာမှာရေးထားလဲเนาะအဲ့တော့တမာတရားလက်သေးခွင်းနဲ့ဒါတမာတရားဖခင်ကကို့ကိုအသက်တာထဲမှာရှိစေလိုတဲ့တမာတရားကဘာလဲ truth ကဘာလဲပြီးတော့မှနံပါတ်2ဤကိစ္စနဲ့ပတ်သက်ရင်သင်သက်တာရင်ယခုမိတို့ဖြစ်နေသည်နီးတဲ့ဆိုကြပါစို့မနေ့ကကျွန်တော်ပြောသလိုပဲเนาะတိဘေတ156မှာဖခင်သခင်သည်တန်ရှင်းတော်မူတကယ်သို့တင်တို့ဒီကြင်ကြံပြုမှုတမားတို့၌တန်ရှင်ခြင်းရှိကြလောဆိုရင်ဒီမှာဆိုတမတရားအနေနဲ့ဘာဖြစ်မလဲ be holy တန်ရှင်ခြင်းရှိကြလောလက်တွေ့ကရောဘယ်လိုဖြစ်နေလဲလောလောဆယ်ကိုယ်အသက်တာဘာဖြစ်နေလဲမတန်ရှင်မှုဖြစ်နေတယ်နော်ကိုယ့်ရဲ့အပြောဆိုတွေကလည်းညစ်ပတ်တာတွေပါတယ်ကိုယ့်ရဲ့စဉ်းစားမှုတွေကလည်းညစ်ညူးတဲ့ဟာတွေပါတယ်ကိုယ့်ရဲ့ကြည်နေတဲ့အရာတွေကလည်းဖရာသခင်မကြည်စေခြင်းတဲ့အရာတွေကိုကြည်နေတာတွေပါတတ်တယ်နော်အဲ့တော့အဲ့ဒါကိုယ့်ဘက်ကိုအသိဆုံးပဲအဲ့တော့ဒါဆိုဘာလုပ်မလဲနံပါတ်3ဘုရားရှင်ကတင်အားဘာလုပ်စီလို့တနည်းတင်ဘာလုပ်မလဲနော် what god wants you to do what will you do ဘာလုပ်မလဲဒီချက်နဲ့ပတ်သက်အဲ့ဒါပါလေလက်တွေ့လောရတော့မယ်ဘုရားကတန်ရှင်းတယ်ဘုရားကတန်ရှင်းတယ်လို့ပြောဦးနဲ့ကျွန်တော်တို့ကနော်ဟိုကိုယ်တက်တာထဲမှာလဲဘယ်လိုလဲပြန်ပြီးတော့စမ်းစစ်ရမယ်ဘုရားကတန်ရှင်းတယ်လို့ငါရောတန်ရှင်းခြင်းရှိရလားငါအခုဘာဖြစ်နေတယ်လဲနော်အခြားသူကိုသွားပြီးကြည့်ပြီးတော့ကျွန်တော်တို့ပြုပြင်ဖို့မကြိုးစားနဲ့ဖျားကိုပြုပြင်တာကိုခံယူဖို့အရင်ဆုံးကြိုးစားရမယ်နော်တခါကျကျွန်တော်တို့တရားနာရင်တော့မှဘာဖြစ်လဲအာဒီနေ့တရားဟောချက်ကကွာကာရယ်မဆိုင်မီလိုက်ကောင်းပါသူ့ကိုကြားစေချင်တယ်သူကအရန်ထောင်လွားတာနော်ကာရယ်ဆိုတော့ तू ကဘာဖျားကကိုယ်ပြောတာကိုနားမထောင်ဘဲဘသူ့အတွက်နားထောင်ပေးတယ်မဆိုင်မီလာရင်ကောင်းပါပဲဆိုအမှန်ဖះငါ့ကိုဘာပြောမလဲငါဘာလုပ်ရမလဲငါဘယ်လိုပြုပြင်မလဲဆိုတာကို့အတွက်ခံယူရမယ်စာအေး तू ရှိရင်ကောင်းပါပဲငါ recording လေးလုပ်လိုက်မိကောင်းမယ်မလုပ်လိုက်မိတာနားလေခြင်းဆိုအဲ့ဒါအမှ तू များအတွက်နားထောင်ပေးနေတာဖြစ်နေနော်အမှန်တော့တကယ်တမ်းကျတော့ဖះကျွန်တော်ဘာပြောမလဲဖះကျွန်တော်ဘာလုပ်စေချင်တယ်လဲဘယ်လိုသဘောထားမျိုးရှိစေချင်တယ်လဲနော်ဘယ်လိုအသက်ရှင်စေချင်တယ်လဲအဲ့ဒါပြန်ကြည့်ပြီးတော့ကိုပြင်ရမှာဖြစ်တယ်နော်စာစမေကျမ်းစာတင်တဲ့ခါမှာလဲပါတယ်မလားစံစာကိုကြည့်ရင်ကျွန်တော်ဗာပြရမယ်။အဲကိုကိုပြန်မြင်ရ။နော်။က
ကိုကိုမြင်ဖို့လိုတယ်ဖះသခင်ကဘလို့ဖះဖြစ်တယ်လဲဆိုတာမြင်ဖို့လိုတယ်လို့ကိုအသက်တာကိုစံစာနဲ့ချိန်ထိုးပြီးတော့ငါဘလို့ဖြစ်နေတယ်လဲပြန်မြင်ဖို့လိုတယ်ပြန်မြင်ပြီးတော့ဘာလို့မလဲအပြင်းခံဖို့လိုတယ်ကိုမားနေတဲ့သဘောထားတွေမနှိမ်ချနိုင်တာတွေနော်ခွင့်မလွတ်နိုင်တာတွေနာကြီးတာတွေခြေနောင်တာတွေမတန့်စင်တာတွေမဖြောင့်မတ်တာမယူတာတွေဖះကိုပြောနေတဲ့အရာတွေသူနဲ့ရှေးဦးမေတ္တာရ
အဲ့ဒါကိုပြန်ပြီးမြင်ပြီးတော့ဗာလို့မေဖျားမေနောက်ထရရမေသူများကိုနောက်ထရရဖို့မပြောခင်ကိုအရင်ဆုံးနောက်ထရရမေနော်ဖျားသခင်ရဲ့လူယောနာကနောက်ထရရပြီးမှနင့်နေဝင်မှုသားတွေနောက်ထရရတယ်ဆိုတော့တွေ့ရတယ်သူကနောက်ထရရသွားတယ်ငါကြီးပိုက်ထဲမှာနော်အဲ့တော့ဖျားအကြီးကျယ်တုံးတော့ဟိုမှာလူတွေပြောင်းလဲတယ်နော်အဲ့တော့ကျွန်တော်စစ်တီမျိုးကြီးနောက်ထရရဖို့ဆိုရင်ကျွန်တော်ကိုယ်တိုင်အရင်နောက်ထရရ
pleasing to God ဖြစ်ရလားဘုရားသခင်နှစ်သက်ဖွယ်ရ ဖြစ်ဖို့ ဒါအရေးကြီးတယ် အခြားသူတွေရဲ့စိတ်တော်နဲ့တွေ့ဖို့တဲ့ဘုရားသခင်ရဲ့စိတ်တော်နဲ့တွေ့ဖို့အဲ့တော့ လူကို please ဖြစ်ဖို့တဲ့ဘုရားကို please ဖြစ်ဖို့ငါဘလို့အသက်ရှင်မလဲအဲ့ဒါပဲလေဟုတ်တယ်မလားအဲ့တော့အရင်ဆုံးဘုရားသခင်ပေါ်ပြလာပြီဆိုရင်ကိုကပြင်ရမယ်နော်ဒါကြကျွန်တော်ဘာဖြစ်လဲသူများကိုအရင်ပြင်ခြင်းနဲ့နော်ကိုကတော့မပြင်ဘူးကိုမိမကိုပြင်ခြင်းနဲ့ကိုယောက်ျားကိုပြင်ခြင်းနဲ့ကိုခလေးကိုပြင်ခြင်းနဲ့ကိုမိသားစုဝင်နေနော်ကိုရဲ့လှုပ်ဖော်ဆောင်ဘက်တွေကလည်းပြင်ခြင်းနဲ့ဒါပေမဲ့ဘုရားသခင်ကျွန်တော်တို
ကိုမထုတ်ခင်ကိုမျက်စီထဲမှာရှိတဲ့ဒခြင်းကိုအရင်ထုတ်ရမယ်တဲ့ဟုတ်တယ်မလားတခါလေကျကျွန်တော်ကဘသူ့ကိုသွားပြီးတော့ပြင်ကျင်လဲသူမြောက်ကိုပြင်ကျင်တယ်နော်ကိုကိုယ်တိုင်အရင်ဆုံးပြင်မှုဖះကောင်းကြီးပေးပါစေခဏကွက်တော့ကိုအပတ်စင်မှန်မှန်လက်တွေ့ကျင့်သုံးလင်းတဲ့တင့်ဝိညာဉ်တတာဆက်ပြီးတော့ကြီးထွားမှုရှိမယ်တဲ့တင်းတတာတွေလည်းအလိုတော်နဲ့တိုး၍ညီလာမိဖြစ်တယ်တဲ့ဒါ
Namati, Panama, Lila, Jin, Tengazagu, Pianchi, no, Namane, Kanji, Kuzi, Chinjo, Domo, Kaunu Chemiao, Pianchi, Sabai Gonzi, Mia, Domo Kaunu Che, Diga Gonzi, Miao, Sinai, Chai, Yichava, no, Namato, then Letty, Tobu Chemiago, Pian, Papa, the Gong Chemiadre, Sutownle, Yedo, Letty Genoa, Midi, Tute Mumia, Twishi Yadigo, Senza, Sinjabare. อีสาตอมาเต็นด้วยยีจีซงติงาซาโดมโหตรีเปเจเนาะกัตตัจังเกเดเนาะตรีเปเจกะอเบนีเดอีเชนิปะตัยพะยาศิงกะเต็นอาเสร็จเลลุ้งส่งเสดุดออเฉ่เมียจันชินีปาตีดะลาเดเนาะดากะรอเนาะบลูเสร็จตวามะเลยสว่าตัวอะเส้นเนาะอะจิงจุ้งลุ้งเดคามาบลูลุ้งอะเลยสว่าพอปะเดปิรบะอาจารย์ปิ้วเจเสร็จพะยาวสาตองตะคู่โกโปโมจวยวะซาปี้ส่งสว่าลีลายันด้วยท่านมันลุ้งส่งเนดอนี้ชู่โกอาจารย์ปิ้วออกปะเด တင်လေးလာသည့်စာဆောင်ဤအချင်းချုပ်တို့မှကောင်းတဲ့ချက်များကိုမိညာမီစာဆောင်တစ်ခုလုံးအတွက်စလုံးဤ10မှ25လောက်ထိပါဝင်သောခေါင်းစဉ်ပြီးတော့မှအခန်းကြီးတစ်ခုစီအတွက်စလုံးဤ10မှ15လုံးပါဝင်သောခေါင်းစဉ်များကိုရေးပါဤစာဆောင်မှတင်နေတဲ့ဆုံးအခန်းတို့မှနေ့စုံကျမ်းပိုက်များကိုရေးပါတဲ့နောက်ခုနကမနက်ပိုင်းမှာဆက်ဆက်မေးနော်ဝင်ကားတဲ့မှာပါပြီးဖြစ်လိမ့်မယ်နော်ကျွန်တော်တို့ဒီနောက်ဆုံးမှာနော်ဒ
ပြီးတော့ပြီးသွားပြီလားနောက်ခန်းခန်းကျန်တဲ့ကိုခေါင်းစဉ်တခိုင်းနေပြီးတော့မှစားတော့တစ်ခုလုံးရဲ့ခေါင်းစဉ်နော်ဖိလိပ္ပိဩဝါဒစာတိကပါလဲခန်းကြီးတိကပါလဲခန်းကြီးနှစ်ကပါလဲခန်းကြီးသုံးပါလဲခန်းကြီးလေးပါလဲပြီးတော့မှတစ်ခုလုံးနဲ့ပတ်သက်တဲ့ခေါင်းစဉ်အေးအဲ့ဒါမျိုးလောက်သွားဖို့ဖြစ်တယ်နော်ကဲပြီးတော့မှအနှစ်သက်ဆုံးအခန်းကပါရှိတယ်လဲနှစ်သက်ဆုံးကျမ်းပါရှိတယ်အ
အဲ့ဒီမှာအဲ့ဒါကိုဖျက်ပလိုက်နော်နှာခါထပ်သွားတယ်သူကရှင်မကုဩဝါဒစာမရှိဘူးရှင်မကုခရစ်ဝင်ချာမရှိနော်အဲ့ဒါသူကနည်းနည်းစေတနာနဲ့နည်းနည်းရေးပေးလိုက်တယ်
ဒီခုလုံးဖြစ်လာရှင်မာကုဩဝါဒစာပုနောက်ဘက်မှာရေးတာပြီးဒါနှစ်ချိန်အိုဗာလပ်ပင်းဖြစ်နေเนาะထပ်နေတယ်เนาะအဲသူလည်းနည်းနည်းကွန်ပျူတာရရင်လည်းကျွန်တော်တို့ဘောအခုလို့နည်းနည်းအင်္ဂိုက်တာဖြစ်ဖြစ်မှာဗောเนาะဒီချိန်ကလည်းအင်္ဂိုက်တယ်မဟုတ်လားအဲ့လိုပဲသူလည်းနည်းနည်းငိုက်သွားတာဖြစ်ဖြစ်မှာဗောเนาะအဲเนาะဟုတ်ပြီကဲရှင်မာကုခရစ်ဝင်ကျမ်းရှင်ပေတုဩဝါဒစာပထမဆုံးတ
바가 릴라메 땡가다 시즌고 나우송 사메나마 아챤 퓨 다레 나우송 사메나 소아 사메나 396 396네 9고 벼다 핏데 디베마 디베마 노 자, 뼈비도와비 사동네 바원도 정연네 칸지 이외트고 바 태드윈 신자레 정야 아묘묘네 시즌 대자 릴라 나이안 시즌 다레 또아로 시즌 타비비 저르베가 러부 외 잔네 너 두베가 아고로 바바바 러바 도와 란뇽 제가 시비 고베가 베 에 챙 베비 러부 디 2020 마 Manika de Tavi Chain Baby or Janza Lila Nambu Piakauji Piva say. Amen. No, I mean to the Du Pia Tavi Kauji Piva say. Amen. No, okay. Agu Biore, the season I Lila Nay Kaunebo, eh. เออดาตัวอาจารย์ปิゅดาဖြစ်တယ်ဒါပေမဲ့ကိုယ့်ဘာကိုဝิญญ์တော်လမ်းပြတယ်လို့ပဲလောက်သွားပါဟုတ်ပြီเนาะကဲဟုတ်ပြီဒီကြားထဲမှာဘာမရှိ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 တော့ဘာမရှိဟဲ့ခေါင်းစိမတက်ခိုင်းသူကသူကတတလုံးနေဩဝါဒစာဆောင်ကအခန်းကြီးဘယ်နှခန်းရှိတယ်လဲเนาะကြည့်ရောဘယ်လောက်ရှိတယ်အဲ့ဒါကိုပြောတာဖြစ်တယ် โอเคเนาะแกอภွဲဖြစ်ရင်เนี่ยแกဒီမှာရှိတဲ့သူတွေတယောက်တည်းလေးလာဖို့ရန်အကယ်၍เนาะတကယ်လို့ပေါ့เนาะတယောက်တည်းလေးလာဖို့ရန်အတွက်သိပ်ပြီးတော့ဟိုခွားသိပ်မရှိဘူးဆိုရင်တခါကျအဖွဲနဲ့လုပ်ရင်လည်းလေပိုကောင်းတယ်အဲ့တော့ကိုလေးဆက်ရလေးဆက်ရပေါ့တပတ်တခါတွေ့ပြီးအဖွဲလေးတွေ If you want to go faster, you must go alone. เดี๋ยวๆเลยซวยนี้ลูกยาเลยเนาะมะชินน่ะดิสิเลยเตี่ยวๆเมลูกยาเลยแกข้าวเส้นพะยาอ๋ออภเผยจ้างษาลีลายาတွင်နှုတ်ကပတ်တော်ကိုကိုယ်တိုင်ရှာပွေလီလာခြင်းနီး အကျိုးကျေးဇူးများလဲရရှိစေပါဗျာဘိဘလီကယ်ဖြစ်တယ်เนาะအချင်းချင်းတောင်းတောင်းတွေ့ရင်အာအလာပါတာလာပါသူများအကြောင်းမကောင်းပြောတာထက်ကိုဟုတ်လားဗာပြီမလဲကိုဒီတပတ်ဒီမှာလေ့လာခြင်းအပြင်အသက် ทรานสฟิกเรชั่นหมดอสินตะตันเปียงเลยจริงจังโอ้จนเราผ่านยินเนี่ยเนาะตะคินเยชูก็เนาะตู้เยตะเบ้รอเนาะ3รอบอ่ะอินเนอร์ซาร์เคิลบ่อตวินดูเนาะอตวินซีโหลเลยเปล่าดาบ่ไอ้3รอบกูขอทัวร์เลยโอ้เมนต้อตองบ่ยกตะคาจารย์มาตะคาจะตู้อสินตะตันเปียงเลยพี่รอตัวตู้เยวุฒิลงอ่ะณีแท้ท้วนตอกเนี่ยเนาะวุฒิลงแกตัวผิดพี่รอมาม้อสีเนี่ยเอเลียปอลาเลยปอลาเลยไอ้ฉิ่งมาเนาะไอ้ฉิ่งมาดีอยากก็อินเตอร์เมเนเวย์กา
ဒီကောင်းတာပဲငါတို့တွေ့မင်းလုပ်ပေးမယ်ဆိုတော့ဘာပြောဘူးနော်။နော်သူလုပ်ပေးခြင်းတဲ့စိတ်ကမကောင်းဘူးလား။ကောင်းပါလေကိုယ် intention ရွေးချက်ကောင်းနေ။နော်
เนาะตู้แต่หมอบดุเนี่ยด้วยกูรอด้วยแล้วกูรอไม่เปียวกูรอไม่เปียวกูก้องเงี้ยอตันลาเลยบาลาเลยอีตูก็งาเนี่ยตะเมียนด้วยอ่ะงาเยฉิตาตู้สกาวงาถ่าอูเนี่ยสรอกไอ้เนี่ยนี่จรบาสิ้นซามิได้สิพยามาเปียวเว้ยเนี่ยลุ่ฉินตาแท้ willingness to obey หน้าท่องจริงเนี่ยเสร็จสิบ่ดาปู่เยี่ยจีเลยแต่ก็เลยจะรู้ตัดอะไรมาผิดอ่ะล่ะพญาบ้ามาไม่เปียวเว้ยเนี่ยพญาเสียเนี่ยปี้จินน่ะเนาะมีหลูผิดจินน่ะญาณปัญญาไม่ต้องมีเนาะลาเกตุไม่ผิดเนี่ยจ้างมาเปียวได้มั้ยซาละ 32 เนี่ยงงเสร็จย่าได้มั้ยล่ะ อาจารย์จะมาบาดีอยู่ติงกูงาตนเต็มเลยแทงคิวติงตั้วเมลังกูเปญญุเมติงกูจิชูปิ้วสุเมญาปัญญาเมดอมีลาเกดุไม่ผิดเนี่ยมีสว่าเมียนลงอาจิโลตู่ก็เลยเอ้ยบาเนบาเนหลุดาละเงินเสร็จจูเนี่ยซวยราละลาจ่ารอเพ่นหน่วยลงอาจิโลหนีลงอาจิโลดีเล่ผิดโลกะปุ๊ชลงเนี่ยละเนาะตะชู่ดีเด้มา เนาะถ้าใครจะพยายามมาเปียวไว้เนี่ยลงหิมีพยายามเปียวนี่ไปแม้มนาขันกูก็ได้เอปิกกะกะลงนี่ลาแกกูไปหน้าหลุไม่จีบเอามีลาลาลาลูกเอ๊ะมีมีกาวลาลากาวล่ะเอ๊ะยินเลยไม่กาวลาลากาวเนาะกาวเนาะตู้ตู้ไว้กาวเนี่ยตู้เนาะเนาะสรุปตู้ก็อตันหน้าถองได้ เนาะอีติลาหลุမျိုးတွေဟာเนาะအဲကုတ်တူပြန်ထွက်တဲ့အချိန်မှာဖျားသခင်မိုးတိမ်အားဖြင့်လမ်းပြတယ်မိုးတိမ်ရက်တဲ့နေရာမှာသူတို့ရက်တယ်စခန်းချတယ်တခါလေမိုးတိမ်ကမတွားဘူးတပတ်လောက်တခါလေနေ့တုံးလောက်ကြမှာပြန်ယူရတယ်အဲ့ဒါမို့လीအဲ့တော့မိုးတိမ်ရက်နေတဲ့အချိန်မှာသူတို့လည်းနားတယ်မိုးတိမ်သွားမှာသူတို့သွားတယ်အဲ့ဒီမိုးတိမ်ကညကြတော့မီးတိုင်ဖြစ်သွားတယ်ဆို မောင်မိုက်တဲ့အချိန်မှာလည်းမီးတိုင်ဖြစ်တော့အဲ့ဒီမိုးတိမ်ရွေ့နေတပီသူတို့ကသွားလို့ရတယ်အလင်းရှိတယ်ဒါနှုတ်ကပတ်တော်ပြောတာဖြစ်တယ်เนาะနှုတ်ကပတ်တော်ကမြန်မာပြည်သားကကျွန်တော်တို့လမ်းပြတယ်နှုတ်ကပတ်တော်သူကျွန်တော်ချေချေမှာမီးခွက်ဖြစ်ပြီကျွန်တော်လမ်းကြီးကိုလင်းစေတယ်အဲ့တော့ကျွန်တော်ဖားရတဲ့အင်္ဂလိပ်စာအုပ်လေးတုပ်ရှည်ဒီမှာလည်းကျွန်တော်တို့စာအုပ်ဆိုင်တွေမှာရရ
ဒီကန္တရမှာစမ်းဤဖျားဆိုတဲ့အဲ့ဒီပမာလူကတော့ပြန်လာတယ်เนาะအဲ့ဒါဟိုးရောကပဲထုတ်ထားထောင်းဝ 84လောက်ထားလဲဆိုရင်အနက်ဖွင့်လာလဲဆိုရင်မိုးတိမ်ရဲ့အောက်မှာနေတဲ့သူကနေပူစာမမိဘူးသူကမိုးတိမ်ရဲ့အရေးအဝါတကြောင့်နေပူရှိဘူးသူ့ဘုံမှာအရန်ပူလောင်ခြင်းမရှိဘူးဒါပေမဲ့မိုးတိမ်မရွေ့ဘဲနဲ့သူကသွားရင်မြင်းလိုပဲเนาะဖယောကင်နှုတ်ကတော့မပြောပဲသွားရင် နေပူစာမိမယ်မိုးတိမ်ကယူရင်နေတဲ့အချိန်မှာလဲလားလို့ပဲပေကတ်ကနဲ့နောက်ချံခဲ့မယ်ဆိုရင်နေပူစာမိမယ်၆တွေးတဲ့အသက်တာပေါ့เนาะအဲ့တော့ကျွန်တော်တို့တက်တာထဲမှာဘာဖြစ်ရမလဲအဲမိုးတိမ်ရွှေမှာရွှေရမယ်နှုတ်ကတော့နဲ့ညီသက်ရှင်အဲ့တော့ဒါတွေကဘာလို့ဆိုတော့ new insight ပေါ့เนาะအသက်ထိုးထွင်းသိမြင်တဲ့အရာပေါ့เนาะnew insightတစ်ခါကျရင်ကျမ်းစာကိုဖတ်ရင်းနဲ့စင်ကြင်နဲ့မှာဘုရားသခင်ကကျွန်တော်တို့ကိုအဲ့ဒီဖြစ်ရရဲ့နောက်ွယ်မှာရှိတဲ့အနှက်အဓိပ္ပာယ်ကို ဟဲ့နားလေစီတယ်အရင်တော့မစဉ်းစားမိဘူးအော်ကိုတော့ဘုလုတ်ပြီးရင်ကောင်းပါပဲဗီဒီယိုလိုပဲเนาะဒါပေမဲ့ကိုတော့ဘာဝယ်လို့ခြင်းလဲငါမပြောဘဲနဲ့လှုပ်တာတယ်ငါတကယ်ပြောတဲ့ခြင်းကြရင်မင်းလှုပ်ခြင်းစိတ်ရှိစမ်းပါလို့ကျွန်တော်အဲ့ဒီကြမ်းချက်ကိုစင်ကြင်နဲ့မှာ new insight ပေါ့အသက်တော်ထိုးထွင်းသိမြင်ခြင်းကိုပေါ်ပြတယ်ဟုတ်ပါလားအဲ့တော့ကျွန်တော်တို့ကဘုရားသခင်ရဲ့ new revelation အသက်ဖွင့်ပြချက်တွေကိုသိဖို့လေဘာလို့အောင်လဲအချိန်ယူပြီးတော့လေ့လာရမယ်ပြီးတော့ meditation လို့အောင်မစင်ကြင်အောင်မိရမယ်အာမင်ကျမ်းစာသင်တဲ့နေရာမှာတရားဟောတဲ့နေရာမှာထိရောက်မှုရှိတယ်ဆိုတာလေဖခင်နဲ့အဲ့ဒီလိုမျိုးအချိန်ယူပြီးတော့စင်ကြင်အောင်မိတာတဲ့ခါကျတော့ထိတိယောက်ဟောနိုင်တယ်သင်နိုင်တာဆိုတွေ့ရတယ်အဲ့တော့ဆရာဆင်းမေတ္တာပြောတယ်ဘာပြောလဲဆိုရင်စဉ်းစားစင်ကြင်အောင်မိခြင်းဟာတဲ့တရားဟောခြင်းပြင်ဆင်ခြင်းပဲဖြစ်တယ် တခါလေကျွန်တော်တို့ကနှုတ်ကတော်ကိုလမ်းမှာကားပေါ်မှာသွားနေဖြစ်စီလမ်းလျှောက်နေဖြစ်စီအဲ့တော့ဘာလို့မလဲကိုကမမောင်းကားမမောင်းဘူးဆိုရင်စင်ကြင်အောင်မိနေတယ်ဆိုရင်အဲ့ဒီမှာ
เออถ้าเตียวเขาจะเป็นสิ่งนี้ไม่เป็นเนี่ยไม่พี่เตียวเขาบอกคุยยากจริงเลยยามเขาเสียมาวิงาบุตัดดีคำบุคุยยากเลยยามเออรู้อะไรเช่นมาเปียวิงาเช้าดูด้วยเกาหลีพี่เลยคงอาพี่สิเลยเกี่ยวกับพี่เนาะถ้าก็บิบลิกเกพี่เลยเราตัวสิ่งเจ็ดที่คงอาอยากได้เช็ดที่พัฒนาไม่วุ่นวายเช่นนี้บ้านเราเนี่ยเชียงริงเราเนี่ยวิงาเปียวสัวเนี่ยเออถ้าก็บิบลิกเกพี่เลยเตียวเดียวตัวใดอัลลาบัตอัลลาบัตเปียวเลยสกัดเถอะกูดีบัตดีมาลีลาเกีย
ဒီမှာမလဲတဲ့အရာတွေမေးခွန်းရှိရင်လည်ကျွန်တော်အဲ့ဒါဖတ်ရင်လည်းအဲ့ဒါဖြစ်တယ်ဗျာခင်ဗျားဘယ်လိုနားလဲတဲ့ကျွန်တော်ခင်ဗျားပြောပြပါတချို့လဲချက်ချင်းပြောနိုင်တဲ့လူရှိမယ်တချို့လဲပြန်လေ့လာပြီးမှပြောမယ်လို့ပြောတဲ့လူလည်းရှိမယ်နောက်တစ်ခါကျရင်လည်းတိတဲ့ဆရာသမားတွေဝိညာဉ်ကြီးကိုမှမှတွေရှိမယ်သူတို့မေးလို့ရတယ်ဒါကဘိဘလီကယ်ဖြစ်တယ်ကျမ်းစာနဲ့ကိုက်ညီပြီးအချ
ဒီဆိုရသေးပါကထူဆောင်းများကိုဥစွာဖြစ်ဆိုသင်ပါသည်အကြောင်းမှာနှုတ်ကပတ်တော်ကိုကိုယ်တိုင်ရှာဖွေလေ့လာခြင်းဤကိုကောင်းမွန်စွာသိရှိနိုင်ရန်အတွက်ထူဆောင်းများတွင်အစဉ်ဉာဏ်ကြဲ့မြအပိထားသောကြောင့်ဖြစ်ပါသည်။ကျမ်းစာလေ့လာမိအဖွဲ့ကိုဖွဲ့ပြီးသောအခါအပတ်စဉ်မှန်မှန်တွေ့ဆုံနိုင်မိနေ့ရက်နော်အချိန်အခန့်တတ်ကိုသတ်မှတ်ထားပါတဲ့ဒါဘိုင်ဘယ်စတဒီကိုဂရုလိုက်သွားတဲ
ခရစ်ဝင်ကျမ်းတွေကိုစတင်လေ့လာဖို့ဆိုရင်တော့ရှေ့တရားလုံးနေတဲ့ပြောမယ်ဆိုလို့ချင်းအခန်းငယ်လေးတွေเนาะဆိုအခန်းကြီးတခန်းနှစ်ခန်းသုံးခန်းအဲ့ဒါမျိုးလေးခန်းအဲ့ဒါလွယ်တာပေါ့ဘောလိုမျိုးတမန်တော်တို့24ခန်းတို့เนาะခါခါဒီခရစ်ဝင်ကျမ်းရှင်တမန်တော်တမန်တော်တို့ရှိမှ24ခန်းရှိတယ်ခရစ်ဝင်ကျမ်းတွေမှာလည်းရှေ့တယ်လေစင်လူကခရစ်ဝင်ကျမ်း24ခန်းရှိတယ်အဲ့ဒါမျိုးလေ
칸지 챕터 내에 할리디와 카노 3강매 4강매 시데 사송리디 저너로서는 딱한매 시다네 사리나데 딱한매 수 바리 시데 필리몬노 유다 오와라사루 노 오바디루 노 에르부 딱한매 딱한매 나 신화 오와라사 두티야 사온루 딱한매 시데 따티야 사온루 딱한매 시데 노 아라리디 삐로 발로 와므레 소잉 루 시야오테 보니메 소잉노 discussion ဆိုရှေ့အောင်ဆုံးဆွေးနွေးတာတက်ကိုခါရဲမဆဲအောင်လို့ရှိတယ်ဆိုရင်9ယောက်9ယောက်စီเนาะလူစု누နှစ်စုခွဲပြီးတော့ဆွေးနွေးဖို့အပတ်စဉ်တတ်မှတ်ပေးထားတဲ့သင်ခန်းစာကိုတဲ့လူတိုင်းအပြီးဖြေဆူလာရမယ်တဲ့ဟာမဖြေဘဲနဲ့တော့ဘာတွေပြောမလဲဘယ်ပြောလို့ရမလဲเนาะဖြေတမ်းမှသာလေပြောလို့ရမယ်ဒါတော့သူ့ရဲ့ကျွန်တော်တို့ Bible study တွေမှာဒီမှာတော့မပြောတော့ဘူးကျွန်တော်တို့ဖတ်ရတဲ့စာအုပ်တွေမှာကျတော့ covenant ဆိုတာရှိတယ်ဗရိညင်ပြူတာတဲ့เนาะအဲ့တော့ Bible study group တွေက သူတို့ကတပတ်တစ်ခါတွေ့မယ်ဆိုရင်တပတ်တစ်ခါသို့မဟုတ်လည်းနှစ်ပတ်တစ်ခါဆိုရင်နှစ်ပတ်တစ်ခါပြီးတော့ဖြေရမယ့်ဟာကိုဂျူတင်ပြီးတော့ဖြေထားတယ်။နောက်အဲ့ဒီကအတူတူက discuss လုပ်နိုင်တယ်။ပြီးရင်သူတို့group ထဲမှာပေါ်ပြတဲ့ဆူတောင်းချက်တွေကိုလည်း confidentiality ထားပြီးတော့တယောက်နဲ့တယောက်ဆူတောင်းပေးတယ်။ဘာလို့ group member ချင်းတာဗရိညင်ထားရတယ်။နောက်အဲ့တော့တယောက်နဲ့တယောက်ကလည်း support လုပ်ဖို့ prayerfully support လုပ်ဖို့သဘောလည်းဖြစ်တယ်။ကဲဟုတ်ပြီ ပတ်စင်တတ်မှတ်ပြီးတဲ့သင်္ကန်းစာလူတိုင်းပြီးဖြစ်ဆိုလာရမယ်လေးလာခဲ့တဲ့သင်္ကန်းစာအချို့အပိုင်းမှာတော်လကောင်းနော်အချို့အပိုင်းမှာတော်လကောင်းအပိုင်းအလုံးမှာတော်လကောင်းတွေ့ရှိတဲ့အချက်လက်များပေါ်မှာမူတည်ပြီးတော့ဆွေးနွေးရမယ်တဲ့အဖွဲ့မှာရှိတဲ့လူအချို့မှာအပတ်စင်လေးလာရမယ်အခန်းတစ်ခုလုံးကိုပြီးစီးဖို့ရန်အချိန်မလုံလောက်လင်တော်လကောင်းဖြေဆူနိုင်စွမ်းမရှိလင်တော်လကောင်းသင်္ကန်းစာရဲ
이렇게 계시면 소위 우 아이 간지야 강에 봉나 세루 동세루 나 가리자네 오 누가 너 간지 니르무 너 간지 가자 코네세 강에 코네세 라우시다 무슨 몰외우리 에라 무자 발롬나 아파일리디 쾌라이 비로 게 디 밧도 저너루 너 간지 발라우 강에 띠가 니 30 티 베 리라 게야 아옹 소위 로 아이로 발롬네 롯도아부 피데 너 သောမှာတခန်းသုံးကိုပြည့်စုံအောင်ပြည့်စုံနိုင်စွာမရှိသူတွေအားတက်စေပြီးတော့သူ့ရဲ့ပြည့်စုံနိုင်စွာတိုးတက်လာတဲ့ဒီဆက်လက်ပြည့်စုံရန်ဆန္ဒရှိမယ်။နောက်တော့အောက်မှာရေးလိုက်တဲ့ဓမ္မတိကျတစ်ခုလုံးမှာလေးလာရအချမ်းပြူထားတဲ့စာတော်များအစီအစဉ်ပြီးတော့ဓမ္မဟောင်းကျမ်းမှာလေးလာဖို့ရန်ရွေးချယ်ထားတဲ့အခန်းကြီးများဒါတို့ကျွန်တော်တို့ပြောပြီးသွားပြီ။ဟုတ်ပြီနော်။
비로마 저는 히샤야 나가리 자, 너? 53年3月21日ပြီးတော့မှဓမ္မဟောင်းကျမ်းမှာအီထင်ရှားသောအခန်းကြီးများသည်နှုတ်ကပတော်ကိုကိုယ်တိုင်ရှာဖွေလေ့လာခြင်းဤအတွက်အသုံးပြုရန်သင်လျော်ပါတယ်တို့အချမ်းပြုတာနော်ဓမ္မတိကျမ်းစာဆောင်အချို့ကိုဖြည့်ဆို့ပြီးလင်အပြောင်းလဲဖြစ်ဤဓမ္မဟောင်းကျမ်းမှာအခန်းကြီးများကိုလည်းလေ့လာဖြည့်ဆို့နိုင်တယ်နော်အောက်မှာဖျောက်သင်မှုကဝင့်ခါတော်မူသောသူရှက်ကြောက်စရာအကြောင်းမရှိဘဲတမန်တော်မှာငါသောပိုင်းခြား
ဒီကနေ့ကျွန်တော်တို့ကိုလိုသက်ခန်းကြီးတစ်ခုဆက်ပြီးတော့ကျွန်တော်တို့လေ့လာမှာဖြစ်တယ်เนาะအဲ့တော့ဖြေသားပြီးပြီထင်တယ်เนาะဘယ်နှစ်ယောက်ဖြေသားပြီးပြီလဲဖြေသားပြီးတော့သူတွေယေရှုပြီးလက်ပြပါကိုလိုသက်ကိုလိုသက်ခန်းကြီးတနေသုံးလေးအာမဖြေရသေးဘူးလား ဟဲ့ဟဲ့ဟဲ့ဖတ်ပဲဖတ်ရသေးလားဟာဒီဒီဟိုမလာခင်เนี่ยจุပြီးတော့ဖြေသားมาလीဟောဟမ်ဒီဒီမဟုတ်ဒီဒီဇင်ဘာတွေဒီဇင်ဘာတွေကဖြေသားมาလीဟုတ်လားဟမ်နော်ဒီဇင်ဘာတွေကဖြေသားมาမဟုတ်လားဟောလေကျွန်တော်စတာဒီဇင်ဘာလ26เนาะဆိုဒီအဲ့ဒီမတိုင်ခင်เนี่ยဖြေပြီးသားဖြေရမှာเนาะ အိုင်ဒီယာလေးလိုချင်လို့ဟုတ်ပြီအဲပြောရမှာပေါ့အခုတော့နားလည်ပြီเนาะအဲဒါဆိုရင်ဒါဆိုကျွန်တော်ရှင်းပြစာမလိုတော့ဘူးဟုတ်အဲကျွန်တော်ဖြေထားတော့ရှိပါတယ်เนาะကျွန်တော်ဖြေထားတာရှိတယ်အဲ့ဒါဖြေထားတာရှိတယ်เนาะအဲ့ဒါဒီမှာပြဿနာကတော့ဘာမှမရှိတော့မဖြေဘူးလीเนาะမဖြေတော့ เนาะလက်တွေ့ကျင်းသုံးချက်ကတော့ကျွန်တော်တို့မရေးထားတော့ဘူးเนาะလက်တွေ့ကျင်းသုံးချက်အရင်တော့လောက်ထားဒါစာအုပ်အတိတ်ကိုပြန်ပြီးတော့ကျွန်တော်ပြန်ကူးထားတာဖြစ်တယ်เนาะအဲ့တော့ဒါမဲ့ idea ပေးမယ်လीအိုင်ဒီယာပေးမယ်ဒါပေမဲ့အခုခဏ break လုပ်လိုက်မယ်เนาะခဏ break ပဲမင်းနေနေစေအလွန်ဆုံး30ပေါ့ကွာเนาะအဲ့ဒါပြီးရင်ကျွန်တော်ပြန်ဆက်မယ်โอเคโอเคရောက်တဲ့ဖျားကောင်းကြီးပေးပါစေအေးအာမင်